阿龙妹妹个喇叭，今朝也今日讲你就说来吧嘞。 他一边马路没来，说的张扬呢，不得路了，今朝夜跑的呢，今朝路高头表比家来细呀不？哎啦呢，表我们说呢，刚上木板呢，表我妈咪不喏，今朝那些当我摊上那嘞，那他的苦呢，表我妈不？今朝刚上都要，今朝夜跑都要撇开嘞，去马路夜跑当我们自己不摊上去嘞不？刚上都要撇的去马嘞，刚上都要也当我们自己不摊上去嘞不？哎咯，今朝那些刚上都要撇的，啊多讲不？历史上呢，不得比罗马古水嘞，比我的苦啊！ 古时候的事情，比方说都是各种鸡巴嘞。古时候的事情也不难苦啊，苦也不嘞。天开跟跟嘞，后面木下面不难牛皮不断。俺不老提人工弄么嘞，俺不老提那边赚钱弄么嘞，俺不老提印度 information 样弄么嘞，说嘞不麻烦嘞，生产对到嘞。比如像我们赚钱嘞，老皮的都叫么？我们赚钱嘞，看路线天开我们也不嘞，皮的都叫么？我赚钱嘞，老皮到嘞呗。我以前自家行里边下地嘞。 偏嘛，自家将那边下几笔了嘛，哎，他那边都是干的苦对内部，把的就是阿多木的老多嘞，说到，的有些人嘞，真有嘞，比如现在大部分将么单的其他嘞，过个嘛，啥的下笔了嘛，拍起的，这个过所以来的事情也不难，苦啊，苦也也不哩，安尼坚持不，那都苦啊，就了，都都，里头那开因，一笔我挖也不，里头那开因一笔我挖起的，说了先，都都嘞，就算他地铺笔了嘛，皮拉笔了。 啊，老一家人不免嘞啵，啊，比用起木来土改嘞啵，啊，比那如果自家屋头自家，因自己也是啵，哎，大理些人嘞，都如啊，啊，龙龙种种偏嘞都叫么，哦，因偏内部不偏内嘞啵，你家咯，就那话那些嘛讲，啊，偏嘞都叫么，就那如啊，哦，因伢嘞出来嘞，哦，没有生钱嘞，打嘞偏嘞了，钱人家也没少偏伢么，哎，阿龙偏内部输那个，讲上都要也，也不够嘛。 路边内部呢，三年都就能听嘞，不喏。哎，像我们就喏啊，我刚上都要批来嘞，起码咯，都路也路一切的呀，把哩批么嘞，所以讲这呀哩，没人对比了嘛，可能路边那的了，右边那的了，宽西的了，啊，当我有他嘞路批的都讲我，当我看路边嘞，我今天的夜跑系列，我表演嘞，么今天的夜跑系列给我们晒过，哎，今朝都哎，这回假如是讲说了，这回弟弟帮他了不？哎，今朝都帮他嘞，这回的嘛嘞。 ကျွန်တော်တို့မွေးထုတ်ထားတဲ့ရဲဘော်တွေရှိသလိုကျွန်တော်နဲ့လာရောက်ပေါင်းစည်းတဲ့တက်ခွဲတွေလည်းရှိတဲ့ပုံမှာကိုချစ်ခင်တော်၎င်းမချစ်ခင်တော်၎င်းကိုကလက်ရှိတာဝန်ယူထားရပြီဖြစ်တဲ့အတွက်ကြောင့်မို့သူတို့အမြဲတမ်းလုံခြုံဖို့တက်ကြွဖို့အန္တရာယ်ကင်းဖို့အောင်မြင်စွာတိုက်ပွဲပေါ်ဆောင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်တွေထဲမှာပဲသူတို့အတွက်ဟိုကိုရဲ့ယူထားတဲ့တာဝန်ကျေမှုပုံမှာအမြဲတမ်းစဉ်းစားပြီးလုပ်ကိုင်ပေးပါတယ်ကျွန်တော်တော့မတွေးပါဘူးကျွန်တော်အခုကတော့ကျွန်တော်လည်းပတ်သက်တဲ့ရဲဘော်ဆိုင်နော်တောင်းရရတယ်ဒီကျွန်တော်လည်းပတ်သက်တဲ့ဒီရဲဘော်တွေနဲ့ ကျွန်တော်တို့ after revolution ပြီးရင်ဆိုတဲ့အကြောင်းတရားလဲကျွန်တော်တွေးပြတယ်အဲ့တော့ရှင်းရှင်းလေးပဲလေကျွန်တော်တို့ရဲဘော်တွေကဒီလွန်ခဲ့တဲ့2021ခုနှစ်မှာ16နှစ်ပြည့်ခဲ့တဲ့ညီလေးတွေကဟိုသူတို့ကြောင်းတက်ရတဲ့အချိန်ကတွေးကြည့်လေကိုဗစ်ဖြစ်တာနဲ့နိုင်ငံရေးဖြစ်တာနဲ့ဗာနဲ့ဆိုသူတို့ကအလွန်ဆုံးမှ8တန်း9တန်း10တန်းဆိုတဲ့ကြောင်းသားတွေဖြစ်မှာပဲပထမနှစ်ဆိုတဲ့ကြောင်းသားတွေဖြစ်မှာအဲ့တော့သူတို့တော်လိုက်ပြီးတဲ့ခါကျရင်ရေးဆိုတဲ့အခန်းခံတော်ရမယ်အဲ့တော့သူတို့ဒီသက်တောင့်သက်သာနဲ့ပညာသင်ကြားနိုင်ဖို့အတွက် ငါဘာလုပ်ပေးရမလဲဆိုတဲ့အကြောင်းအရာသူတို့ရဲ့အနာဂတ်အကြောင်းစဉ်းစားပေးတယ်အရွယ်ရောက်ပြီးသားရဲဘော်တွေအတွက်ကျွန်တော်တို့တော်လန်ရေးဆိုတဲ့အရာတစ်ခုမှ3နှစ်တိမြုံနှံထားပြီးတော့မှဘာစီးပွားရေးဘာဘဝတိုးတက်မှုအကြောင်းမှမလေ့လာမစီးဘူးပဲနဲ့ဒီထဲမှာပဲစိတ်ရောကိုယ်ရောအားလုံးမြုံနှံထားတဲ့အတွက်ကြောင့်မို့သူတို့ပြင်ပပတ်ဝန်းကျင်ဆက်ဆံမှုပြီးလို့ရှိရင်သူတို့အလုပ်အကိုင်နဲ့ပတ်သက်တဲ့အမှတချို့ရန်ကုန်မှာရှိတဲ့အခုလက်ရှိရှိတဲ့ကလေးတွေဆိုဂျပန်စာသင်မယ်ကိုရီးယားသင်မယ်ဂျပန်သွားကြမယ်ကိုရီးယားသွားကြမယ်ကွန်ပျူတာသင်ကြအမျိုးမျိုး သူတို့ရဲ့ဘွားတက်လန်တွေတွေးနေတော့လည်းပဲကျွန်တော်တို့ကတော့ဘွားလွတ်မြောက်ရေးအတွက်တွေးနေရတဲ့အတွက်ကြောင့်မို့ဘွားတက်လန်တွေမတွေးနိုင်ခဲ့တဲ့ကျွန်တော်ညီလေးတွေကကျွန်တော်အတိုင်းအတာတစ်ခုထိပြည်ပြည်လည်လည်ဖြစ်တဲ့အထိကျွန်တော်ကာကွယ်စောက်ရှောက်ပေးမယ်ကျွန်တော်ကအရွယ်ရောက်ပြီးမှတောခိုတာသူတို့ကအရွယ်မရောက်ခင်တောခိုတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တီးတဲ့စီးပွားရေးဘုဟုတုဒကျွန်တော်တီးတဲ့လူမှုဆက်ဆံမှုဘုဟုတုဒတွေကိုသူတို့ share လုပ်ပေးမယ်ဟိုကပတ်ပိုးပေးနိုင်တဲ့ရှင်းရှင်းရင်တော့အရောက်ချင်းစီကမစင်းရဲစေချင်ဘူးသူတို့ဘွားမှာတကယ်ကိုတော်လန်ရေးကာလစင်းရဲခဲ့တယ်ကျွန်တော်လည်းစင်းရဲခဲ့တယ်သို့တော့ကိုကအရွယ်ရောက်ပြီးဖြစ်တဲ့အတွက်ကြောင့်မို့သူတို့လောက် သူတို့ထပ်ပိုခဏရေးရှိခဲ့တယ်ပေါ့အဲ့တော့သူတို့တော်လန်ရေးပြီးတဲ့ခါကြလို့ရှင်စစ်စင်ရဲဖြစ်တာကိုတော့ကျွန်တော်မမြင်ချင်ဘူးအဲ့တော့ကျွန်တော်သူတို့ရဲ့ဘဝမှာဟိုပြပြလဲလဲဖြစ်ဖို့တော့ကျွန်တော်စူးစမ်းပေးမယ်အလုံးစုံပြည့်စုံဖို့ကတော့သူတို့ရဲ့တကူရေးညံသွေးနဲ့စူးစမ်းမှုပေါ်မှာဖြစ်တင်သွားလိမ့်မယ်ပေါ့အဲ့တော့ကျွန်တော်တော်လန်ရေးပြင်လည်းမပြစ်ထားဘူးကျွန်တော်ရှင်ကြံခဲ့တယ်ဆိုရင်ကျွန်တော်သူတို့ရဲ့အနာဂတ်ကြောင်းတွေအများကြီးစဉ်းစားထားပါတယ်ဟုတ်ဟိုကျွန်တော်တော်လန်ရေးအောင်မြင်သွားပြီးဆုံးသွားမယ်ဆိုရင်ကိုယ်စွဲရဲ့ ဒီတော်လိုင်းပြီးဟောပါတော့ဒီဘယ်လိုပါ future plan ပေါ့နော်ဘယ်လိုမျိုးစဉ်းစားထားလဲပေါ့နော်အဲ့ဒါလေးသိချင်တာပါဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါကျွန်တော်အခုပထမမေးတဲ့မေးခွန်းကတော့ကျွန်တော်ရန်သဘောကျတယ်ပေါ့နော်အဲ့ဒီမေးခွန်းကကျွန်တော်တော်လိုင်းရေးမှာဒီထောက်ဖို့အင်အားစုတွေကဘယ်လောက်ထိ အရေးပါလဲဆိုတော်တော်အရေးပါတယ်ဗျကျွန်တော်လှုပ်ချင်တိုင်းသာလှုပ်ခွင့်ရမယ်လှုပ်နိုင်တိုင်းသာလှုပ်ခွင့်ရမယ်ဆိုရင်ကျွန်တော်တို့ရဲ့တော်လိုင်းရဲ့ရွေးရတော်လိုင်းရွေးဆိုတော့တနိုင်ငံလုံးကိုသွားပြောတယ်လို့ဖြစ်မယ်ပေါ့နော်ကျွန်တော်ရဲ့တော်လိုင်းရဲ့ရွေးရဒီထက်မကဘူးလို့ကျွန်တော်ယုံကြည်တယ်ပေါ့နော်အဲ့တော့ကျွန်တော်တော်လိုင်းလှုပ်တဲ့အချိန်မှာကျွန်တော်ကတာမန်အရက်သားဘွားနဲ့ကျွန်တော်ပတ်စံကျွန်တော်ယူပြီးတော့ခိုခဲ့တယ်အဲ့ဒီကနေမှတကယ်ချင်းနေနဲ့စုဖွဲ့ပြီးတော့မှနေပြီးတော့မှကျွန်တော်တို့ရဲဘော်ဘွားတင်တဲ့နေပါလေတက်တော့ပြောရမယ်ဆိုကျွန်တော်မှနိုင်ငံရေး background မရှိခဲ့ဘူးကျွန်တော်တို့နိုင်ငံရေးတစ်ချိန်တစ်ခါမှမလုပ်ခဲ့ဘူးပေါ့ဗျာကျွန်တော်တို့ကစိုးသားလူငယ်တွေပေါ့အဲ့နိုင်ငံရေး background လည်းမရှိဘူးပြီးရင်လည်းစီးပွားရေးသမားလည်းမဟုတ်ခဲ့တော့စီးပွားရေး background လည်းမရှိဘူးအမှုပညာသမားမဟုတ်ခဲ့တော့အမှုပညာ background လည်းမရှိတော့ဘာ background မှမရှိတဲ့ဒီလိုစိုးသားလူငယ်တာမန်တယောက်ပဲဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ဒီခေါင်းဆောင်မှုအပိုင်းကိုပြန်ရောက်လာတဲ့အခါမှာတော်တော်လေးကိုခက်ခဲဖြစ်တာပေါ့ဗျာရန်ကုန်ကိုရှာရတဲ့နေရာမှာပေါ့ခုနအဲ့လိုမျိုးပေါ့ခုနစကားကိုပြောရရင်အခုတို့တော်လိုင်းအင်အားစုတွေကဘယ်လောက်ထောက်ဖို့အင်အားစုတွေကဘယ်လောက်ထိအရေးပါလဲဆိုတော်လိုင်းရေးတစ်ခုရဲ့ဟိုထောက်တိုင်ဖြစ်တာပေါ့ဘယ်လောက်ထောက်တိုင်ဖြစ်လဲဆိုလို့ရှိရင်ဟိုနေရာမှန်နီးမှန်နေရာမှန်စန္ဒမှန်မှန်ရှိတဲ့တော်လိုင်းရေးအင်အားစုတွေကိုရောက်သွားတယ်ဆိုလို့ရှိရင်တော်လိုင်းရေးအရွေးရခုနပြောသလိုအများကြီးရွေးသွားမှာကျွန်တော်မလုံနိုင်ရတဲ့အကြောင်းရင်းကလည်းကျွန်တော်အဲ့လိုအဆက်အသွယ်တွေမရှိခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်မှထောက်ဖို့အဆက်အသွယ်တွေမရှိခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်လိုက်လွင်ပြီးတော့မှတောင်းခံတဲ့ရန်ကုန်ငွေတစ်ခုတည်းနဲ့ရှင်သန်လဲပတ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်လုံနိုင်သလောက်လုံချင်သလောက်လုံခွင့်မရခဲ့ဘူးပေါ့အဲ့ဒါကထောက်ဖို့တွေရဲ့အရေးကြီးတဲ့အခန်းကဏ္ဍကိုသွားပြီးတော့မှရည်ညွှန်းနေတာပေါ့အဲ့တော့ထောက်ဖို့တွေကလူတို့ရဲ့ပတ်စံကိုစုစည်းပြီးတော့မှပြန်လဲပြီးတော့မှဒီတိုက်ပွဲဝင်နေတဲ့ရဲဘော်တွေကိုပို့တဲ့နေရာမှာကျွန်တော်တို့ကတနက်ကင်တိုင်းတော်လိုင်းရေးသမားမဟုတ်ဘူးဗျာတိရတနက်ကင်ပြီးတော်လိုင်းရေးသမားမဟုတ်တဲ့ကောင်တွေအများကြီးရှိတနက်ကင်တိုင်းတော်လိုင်းရေးသမားမဟုတ်ဘူးတော်လိုင်းအဖွဲ့ထဲမှာရှိတိုင်းလဲတော်လိုင်းရေးသမားမဟုတ်ဘူးရေစုံမျောနေတဲ့သူရှိတယ်ရေစံကိုတက်နေတဲ့သူရှိတယ်အဲ့ဒါကိုကျွန်တော်တို့ထောက်ဖို့အင်အားစုတွေကဘယ်အဖွဲ့ကရေစုံမျောနေတာလဲဘယ်အဖွဲ့ကရေစံကိုတက်နေတာလဲအဲ့တော့ငါတို့ဒီကိုလူလူပတ်စံကိုရှင်းတော့ထောက်ဖို့ဆိုတော့တကိုယ်ရေးပတ်စံလဲပါတယ်သို့တော့လူလူတကိုယ်ရေးပတ်စံပေါင်းများစွာကိုစုထားရတဲ့သူတွေဖြစ်တယ်ခေါင်းခံရတဲ့သူတွေဖြစ်တယ်အဲ့တော့တာဝန်ယူမှုတာဝန်ခံမှုဆိုတဲ့သဘောတရားရဲ့နောက်မှာကိုပေးလိုက်တဲ့ပတ်စံကပုဂ္ဂိုလ်ရေးကြောက်ပေးလိုက်တာလားနိုင်ငံရေး background ရှိလို့ပေးလိုက်တာလားအတိုင်းဝိုင်းရှိလို့ပေးလိုက်တာလားအပြောကောင်းလို့ပေးလိုက်တာလားသူ့အနောက်မှာဘာ background ရှိတယ်သူရဲ့ဖြတ်သန်းခဲ့တဲ့ biography ကဘာလဲဆိုတော့မသိပဲနဲ့လက်လွတ်စပယ်မထောက်ပံ့စေခြင်းနောက်တစ်ခုကကျတော့ဒီနေ့ဒီအချိန်ဖြစ်နေပြီတင်းတစ်ဖွဲ့အားကောင်းရတော့မယ်စုပေါင်းရတော့မယ်အချိန်တွေဖြစ်နေတာတော့မှအားမကောင်းတဲ့အဖွဲ့တွေကိုပဲထောက်ပံ့တယ်အားမကောင်းတဲ့အဖွဲ့တွေကိုပဲထောက်ပံ့တယ်၃နှစ်အတော်အတွင်းမှာအားမကောင်းတဲ့အဖွဲ့ရှိနေသေးတယ်ဆိုတာအဲ့အဖွဲ့ကဖြတ်ပလိုက်ဖို့ပဲကောင်းတယ်သိလားဘာဖြစ်လို့လဲ၃နှစ်ရှိနေပြီလေဗျအားကောင်းရမယ်အားမကောင်းလို့မရဘူးဒီလားပူပေါင်းရမယ်အားမကောင်းရင်ပူပေါင်းရမယ်ကိုယ့်ရဲ့ manage ခေါင်းဆောင်ရင်ညံ့လို့အားမကောင်းတာအဲ့ဒီအဖွဲ့ကကျွန်တော်အဲ့လိုပဲပြောမှာဘာလို့လူတို့ကအပြည့်ဝထောက်ပံ့တယ်အဲ့တော့အားမကောင်းတဲ့အဖွဲ့ကိုတနာတယ်ဆိုတော့ဇုတ်ကယူနာတွေလည်းကျွန်တော်မလုပ်စေချင်ဘူးတော်လန်ကြီးကကျွန်တော်တို့ပြစ်သားသားလုပ်ရမယ်အဲ့တော့ကျွန်တော်တို့ထောက်ပံ့လိုက်တဲ့ထောက်ဖို့အင်အားစုတွေကငါပေးလိုက်တဲ့ပတ်စံ wave ဖြစ်သွားတာဆိုတော့သူ့ကိုပေးလိုက်ပြီးရောကွာမင်းတို့ငါယုံနေဆိုတဲ့ဟာမဟုတ်ဘဲနဲ့သူဘာကိုသုံးတာဘာကိုဝဲတာဘာလို့အကျိုးရှိအောင်လုပ်တာလဲဆိုတော့ကိုယ့်ရဲ့စိတ်ခံစားချက်မပါတဲ့ထောက်ပံ့မှုမျိုးဖြစ်စေချင်တယ်ပြီးရင်လည်းအဲ့လိုမျိုးပေါ့သုတနာတွေဖြစ်ဖြစ်ခြင်းဘူးပေါ့ဗျာပြီးလို့ရှင်လည်းကြည့်လို့ပေါ့ဗျာအရန်ရေးကြည့်တယ်ထောက်ဖို့ကြောင့်တော်လိုင်းတစ်ခုလုံးကပျက်စီးသွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့ထောက်ဖို့ကတကယ်အခရာကြတယ်လူလူပတ်စံပေါင်းများစွာစုဆောင်ပြီးပြန်ပေးတဲ့နေရာမှာစနစ်တကျသုံးဆွဲခွင့်မရခဲ့ဘူးဆိုလို့ချင်းအဲ့ဒီပတ်စံတွေက waste ဖြစ်ပြီးတော့မှလူလူမောလာတဲ့အခါကြလို့ချင်းထောက်ဖို့တက်လို့တရားတဲ့တော်လိုင်းကြီးဖြစ်သွားနိုင်တယ်အဲ့လောက်ထိထောက်ဖို့ကအရေးကြီးတယ်အဲ့တော့အရေးကြီးတယ်ဆိုပြီးတော့လည်းဒီကိုနဲ့မဆိုင်တဲ့ information တွေကိုတော့သိခွင့်မရှိဘူးဘာဖြစ်လို့လဲဆိုတော့ထောက်ဖို့ပတ်စံထောက်ဖို့ပြီးတော့မှ information တွေကိုဝယ်တဲ့ဒီစကားစကားဘက်ကထောက်ဖို့တွေလည်းရှိတယ်ကျွန်တော်တို့3000ဆိုလဲလှူတယ်2000ဆိုလဲလှူပြီးရင်အရန်ရင်းနှီးအောင်ပေါင်းပြီးတော့ကိုယ်ဆက်ကဘယ်တော့တိုက်မှလဲဘာလို့ကြမှာလဲအဲ့လိုမေးတဲ့လူတွေရှိတဲ့ကြောင့်ပို့ကျွန်တော်တို့က known you are limit ကျွန်တော်ပြောသလိုပဲကို limit ကိုသိကိုကဘယ်လောက်သိခွင့်ရှိလဲဆိုတာကိုနားလည်လို့ရှိရင်သိခွင့်ရှိတဲ့မေးခွန်းလောက်ပဲမေးတဲ့အခါကျွန်တော်တို့ဆက်ဆံရေးကပြေလည်နေမှာပဲအဲ့တော့အဲ့လိုမျိုးမဟုတ်တဲ့မေးခွန်းတွေကိုမေးတဲ့အခါကျွန်တော်ကရဲဘော်ကိုချစ်တဲ့အတွက်ကြောင့်မို့ information source ကိုအခိုင်အမာဘလောက်ပဲထောက်ပံ့ပါစေယူဆိုင်ဘူးကျွန်တော်မပြောတဲ့အခါကျတော့ကျွန်တော်လူမရိုင်းဖြစ်ကုန်ရောဒီအားကြောင့်မို့ထောက်ဖို့တွေရဲ့အခန်းကဏ္ဍရဲဘော်ရဲ့ဘဝကိုလည်းတက်တယ်လူလူရဲ့ဘဝကိုလည်းတက်နိုင်တယ်ထောက်ဖို့ကတားကိုရေးကြည့်ပါတယ်တော်တော်လေးကိုရေးကြည့်ပါတယ်ဗျဟုတ်ကျွန်တော်ချစ်နေတဲ့ပတ်သက်လို့ကတော့တိတ်မဖြစ်ချင်ပါဘူးဘာလဲဆိုတော့ကျွန်တော်မှာအသက်ကိုတက်ချင်းလဲပြီးတော့မှကာကွယ်စောက်ချောက်မဲ့တယောက်ထိခိုက်တယောက်ဆွဲမဲ့ညီကိုတွေဖြစ်ရှိတယ်ပြီးရင်ကျွန်တော်တို့တူငှက်ရဲတူသေးရဲတဲ့ကောင်တွေရှိတဲ့အတွက်ကြောင့်မို့ဒီချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရင်ခုန်စိတ်လှုပ်ရှားတာမျိုးတော့ကျွန်တော်မှမရှိပါဘူးဗျ Belau lalu jengkau na, belau di cipta kaum lu, belau di sura jengkau selu shamu miwa, nenek mama siapa obya. Dalam midazu power ku tisau me insan lainnya tu tu ino, tu tu insan cincin mati. Jadi wakai di mekong ini betul dulu kita ada sekarang ni dulu dah. Tolong yang ada di dunia jalur sih, nanti jawab ni tak melihat tempat di mekong ni, kita itu mana.